ဒီနေ့မှာတော့ block fruit ဆိုတဲ့ game ကိုစော့ပြသွားမှာဖြစ်ပါတယ်ခုကတော့ game နဲ့စဝင်နေပြီပါဖြစ်ပါတယ်နောက်ဆုံးတော့ခုကတော့ game နဲ့ဝင်နေရပြီပါတယ်အားလုံး game နဲ့ဝင်နေတာပါဝင်သွားလို့ဘာမဟုတ် brother တို့ဝင်သွားလို့ဒီမဲ့နိုးတွေခုကတော့နိုးစဆော်တော့မှာပေါ့နိုးတွေခုကတော့နိုးဒီဟာစာပိုင်းတော့နော်ဆော့ထားသေးရဲ့နော်အဲ့မရိန်းဖြစ်သွားလို့ပေါ့နော်ပိုင်းရပြန်ပြောင်းလိုက်တယ်ပိုင်းရကနေမှခုပိုင်းရပြန်ပြောင်းပြီးခုဝင်းနေရပဲဖြစ်ပါရဲ့ဂိမ်းတွေကိုဒါတော့ဝင်သွားပြီပေါ့မဟုတ်ဒီဟာစာပါပြောင်းလိုက်တာမလို့ဂိမ်းပြန်ထွက်ပြီးဂိမ်းဝင်တာမဟုတ်တော့ brother တို့ဒီမှာတော့ဂိမ်းနဲ့ဝင်လိုက်ပါပြီဒီမှာဆိုရင် chest တွေလိုက်စုမှာပါဂိမ်းနဲ့ဝင်ပြီးတော့မရိန်းနဲ့ပိုင်းရနဲ့ဘယ်ရွေးရမလဲဆိုရင်တော့ပိုင်းရကိုပဲရွေးပေါ့တော့မရိန်းကိုကြိုက်ပါအောင် 1B fan နေဆိုရင် t-shirt မှာပေါ့ပိုင်းရကိုပဲယူလိုက်ပါโอเคပိုင်းရရွေးပြီးပေါ့ခုကတော့ဒီနေ့မှာတော့ level fan သွားမှာမဟုတ်သေးပါဘူး chest တွေလိုက်စုပြီးတော့ပိုင်းရလေးကိုသွားမှာပါဘာကြောင့်လဲဆိုတော့ဆက်ကြည့်လိုက်တော့ခုဆိုရင်တော့စတင်သွားနေပြီပဲဖြစ်ပါတယ်ခုမှဆိုရင်pirate village ကိုသွားနေရပါဘာလို့လဲဆိုတော့ pirate village ရောက်မှာပြောပြပါမယ်ခုဆိုရင်တော့ pirate village ကိုရောက်ပြီမလို့ပြောတော့ပါမယ်အဲ့ဒါတော့ error ဝယ်မလို့ပေါ့ဟာငါလုံးမပိုးကဆိုsorry ပါကျွန်တော် save မိလို့တောင်းမှန်ပါတယ်ခုကတော့ chest တွေလိုက်စုမယ်ပေါ့ chest တွေစုပြီးတော့2500ပြည့်ပြီးတော့ error တော့ဝယ်မှာပါဘယ်လိုခေါ်မလဲ error ခေါ် haki မဟုတ်ပါဘူးပြောင်းပြန်နေဖြစ်ဦးမယ် haki ခေါ် error ဝယ်မှာပါchest တွေကတော့ဒီမှာများတယ်ဆိုလို့လာတာပေါ့ကိုယ်လည်း chest ဒီမှာပေါ့နော်ဟိုရှင်းအပေါက်ကြီးကိုတတိထားမိခဲ့ဟဲဟဲကိုကတော့နော်လေစာပါပြောင်းလိုက်ပါပြီစာပါပြောင်းလိုက်ပြီတော့ဖုန်းကတိတ်မကောင်းလို့ဖြစ်တယ်ပေါ့ဗျာဒါကြောင့်မလို့ဒီခံပြီးကြည့်ပေးကြဖို့အားလုံးပြောချင်ပါတယ်ဟိုတော့ပါရွေကိုပဲရွေးရမှာပါခုဆိုရင်တော့နော်လေဒီဟာ chest ရပါမလားchest ရှိဟိုပေါ်က chest ရောမရှိဘူးဒါဆိုဟိုမှာဆိုရင်တော့ chest ရှိဒီကလေး chest မရှိဘူးဟိုအိမ်ထဲမှာတော့ရှိတော့မယ်ထင်တာပဲ
ငါ့ကြည့်ရမှာရှိပါမလားရှိရဟာโอเคရှိရင်ပြီးရပါပြီတော့စာပါပြောင်းတော့ပါမယ်ကိုကတော့စာပါပြောင်းလိုက်ပြီစာပါပြောင်းလိုက်ပါပြီကိုကတော့โอเคပိုင်းဝင်းနဲ့မရင်းကိုထပ်ယူခိုင်းမယ်ဒါဟုတ်တယ်နော်ခေါက်ကပြောပြီးတော့ဆိုမပြောတော့ပါဘူး no မပြောတော့ပါဘူးဆက်လာပါမယ်နော်တို့တွေနော်ခုဆိုရင်တော့မန်နီးပြတော့ပါမယ်တိတ်မလို့တော့ပါဘူးနောက်ထပ်စာပါ3စာပါလောက်ဆိုရင်တော့ရလောက်ပြီလို့ထင်တာပဲဒီပေါင်းပါစားတယ်ရုံးမသိမရှိဘူးဒီမှာလည်းထက်မရှိဘူး chest တွေကပဲပြောင်းနေရတယ်ကွာဒီမှာလည်းမရှိဘူးဟာသွားရောဟေး chest တွေကမရှိဘူးဟေးဒီမှာလည်း chest လုံးတွေ့ပြီဒီ chest ကတော့ဘယ်စာပါအနေနဲ့ရှိပါတယ်ခုကတော့စာပါထက်ပြောင်းမယ်စာပါပြောင်းပါပြီခင်ဗျာစာပါပြောင်းပြီကျွန်တော်တို့ခုဆိုရင်တော့စာပါပြောင်းလိုက်ပြီပေါ့စာပါပြောင်းလိုက်ပါပြီစာပါပြောင်းလိုက်ပါပြီကိုကတော့ရတော့မန်နီးမပြည့်သေးဘူးဒီစာပါပြောင်းပြီးတော့မန်နီးပြည့်တော့ပါပြီဘာလို့လဲဆိုတော့ဒါကိုပဲရှိုးကြည့်လိုက်တော့အခုတော့ကျွန်တော်တို့ game နဲ့စဝင်နေပါပြီ channel လေးကိုလည်း like and subscribe လေးလုပ်ခဲ့ပြီး VPN လေးခံမျိုးဟိုပြောချင်ပါတယ်မိတ်ဆက်ရသေးလို့အခုမှမိတ်ဆက်မှာပေါ့ပြီးရန်နီးရောက်မှာကျွန်တော်နာမည်ကတော့ Max Crab ပါတော့မိတ်ဆက်ဖြစ်လို့ဗျာမိတ်ဆက်လိုက်တာပါခုဆိုရင်တော့ဒီ chest တွေလိုက်ဆိုမယ်ရ chest တွေက error တက်နေတာတကယ်ရတယ်ဒီ chest ကတော့မရှိဘူးဒါဆိုရင်ဟိုဘက်မှာနေမှာဒီမှာလည်းမရှိဘူးဒီမှာမရှိရင်ဟိုအိမ်ထဲမှာတော့ရှာရအောင်မယ်ခုဆိုရင်တော့ set တစ်လုံးတွေ့ပါ යි ပြေးပြီလို့ထင်တာပြေးသေးဘူးဟာโอเคကိုကတော့ပြေးတော့တို့တွေလေစီးပြီးတော့တို့တွေဝါကျုံးသွားတော့မှာပေါ့ပါတယ်a pros and village တော့နေနေတဲ့ဖုံးနေတဲ့ကျုံပေါ့အဲ့ကျုံကတော့ဂျန်ဂယ်ရဲ့အနောက်ဘက်မှာရှိတယ်ဂျန်ပြောရမယ်ဆိုရင်ဂျန်ဂယ်နဲ့ပိုင်းတာနဲ့ဂျားထဲမှာရှိပါတယ်ကိုကတော့သွားပါပြီဘာသွားဝယ်မှာလဲဆိုတော့ error သွားဝယ်မှာဒါလည်းနှစ်ခေါက်ရှိပါပြီပြောရပါဟေးခုဆိုရင်တော့တို့ Marine Town ကိုရောက်ပြီပေါ့Marine Town နေခုပဲကျွန်တော်ခြံငယ်ရောက်မယ်ခြံငယ်ရောက်ရင်ပြီးရောဟဲ
နော်တွေခုကဂျန်ကဲရောက်တော့ပါမယ်ရိုတိုရေခုဆိုရင်တော့ဂျန်ကဲရောက်တော့မယ်ပေါ့ဟိုမှာတော့ဂျန်ကဲကိုတွေ့နေရတယ်ဂျန်ကဲရဲ့ဟိုဘက်မှာရှိရပေါ့ဟိုခုဆိုရင်တော့လီဆောက်ရမယ်ဟိုရှေ့ဆိုရင်တော့တွေ့နေရပါပြီဖြစ်ပါတယ်တွေ့နေရပြီပေါ့နော်တွေတွေ့နေရပါပြီတွေ့နေရပြီတော့ကလေးဖင်ရတဲ့ကောင်ဆိုတော့မဟုတ်ဖင်ရမဟုတ်ပါဘူးကျွန်တော်ကအစာပိုင်းနဲ့လက်ရားတဲ့ကောင်လက်ကိုထေးတာနော်လေးခုဆိုရင်တော့သွားနေရနေကိုငါများကြိတ်ကြီးရောမှဖိုးကောင်ငါများနေတူတယ်တက်ကောင်ဒီကေဖရူစားတာနေမှာဟုတ်လို့တယ်ကေဖရူစားတာထင်တယ်တော့ဒီဘက်ကနေ Frozen Village ရဲ့စဝင်နေဟိုးညာဘက်ကိုကွေးလိုက်ရင်နိုးတွေဟွာရောက်ပြီပေါ့နိုးဟာကီခေါ်အမပေါ့အော်ရာဝဲတဲ့စီရောက်မှာဟာပြုတ်ကြနေရတော်သေးရဲ့ဒီဟာတော့ပြုတ်မကြတော့ဒီထဲမှာဆိုရင်နိုး really ရှိပါတယ်နိုးက 1B fan ဆို 1B တွေကလိုမျိုးပဲပြောမယ်ဟဲ့ကူးဆိုရင်တော့ chest လဲယူမယ်တောင်းဝဲကုန်ကြသွားပြီတောင်းဝဲကုန်ကြတော့ error day 1အော်မပေါ့ day 0မှာပြောတာ day 0မှာရှိရကြတော့လေ day 5ကိုရောက်အောင်တော့ marine down ကိုပြန်သွားပါမယ် marine down ကိုသွားပါမယ် marine down ခုဆိုရင်ဟိုလေလေးကိုပြန်လာပြီးတော့လေလို့ခေါ်မလားတင်မောလို့ခေါ်မလားမောင်းရတာဆိုလေဆိုရင်လော်ခက်သွားမှာဆိုတော့တင်မောပေါ့တင်မောလို့ပဲပြောရမယ်300တဲ့တင်မောတင်တော့ marine town ကိုသွားပါမယ် let's go no ရှေ့မှာဆိုရင် marine town ကိုရောက်တော့မှာပေါ့no ရှေ့မှာဆိုရင်ရောက်တော့မယ် no ဟာတွေဖြည့်လာအောင်မယ်ဒီထဲမှာဆိုရင် no ဓာတ်ဖြည့်လိုက်မယ်အောင်မပေါ့ပေါင်းနီပြောอ่ะဟိုဘက်မှာဓာတ်ဖြည့်လိုက်မယ်ဓာတ်ဖြည့်လိုက်ပြီဒီဘက်မှာဓာတ်ဖြည့်လိုက်ပြီဟိုအောက်မှာလုံးတွေဓာတ်ဖြည့်လိုက်ပြီးတော့လုံးပန်းနီးဖြည့်လိုက်မယ်ဘာလို့လုပ်လို့မရပါလဲငါဖုန်းကလည်းကြောင်းနေကွာချီရုပ်တော့ပြန်လို့ရမယ်ခုစင်တော့ပြန်လို့လိုက်ပါဒီခါတော့ရပါမလားပဲရလောက်မယ်ထင်တာပဲငါထင်တာတော့ရလောက်ဘူးဟိုရတယ်ဟာတော့ဒီကောင်လေးပြောင်းလိုက်မယ် W player ဆိုပြီးတော့ပြောင်းလိုက်မယ်W player ဆိုပြီးပြောင်းလိုက်ပြီနော်လေးဘောဆင်းပြီးတော့နော်ဒီခုကတော့ဟာကီမြင်ပါမယ်ဟာကီမြင်လာပြီပေါ့ဟောဒီမို့ပေါ့ငါလည်းအိမ်မနဲ့ဟိုးရှိရအေးဟုတ်ရှေ့မှာဆိုရင်လက်ဝဲရင်ရှိပါတယ်ဟိုကားပေါ့ဝါနေဘူးမိကြအိမ်ကလက်ဝဲရင်ကြအဲ့ဒါမှဟောမို့ပေါ့ပြောမှာမနီပြီတိုင်ရွက်လည်းပြောလိုက်ပါမယ်ဟိုဘက်မှာကောင်ပြောမယ်ဆိုရင်ဘလော့ဖလူအုံနာပေါ့ကောင်လေးပြောရမယ်ပြောလိုက်ပြီနော်တိတ်5ကြီးတင်လိုက်မယ်တိတ်5ကြီးတင်ပြီးပြီဆိုရင်တော့ပြန်มาပြီခမညာခုဆိုရင်တော့ဒီပေါ့သွားတော့မယ်ပေါ့ quest လဲယူပါမယ်ကျွန်တော် level ဖမ်းတာတော့ပြတော့ပေါ့ကျွန်တော် quest ယူတာလေးပဲပြအောင်မယ် level ဖမ်းတာရင်တော့ရဲ့အတန်ပိတ်ဘယ်ဆုံးတော့ဒါဝဲမဟုတ်ပါဘူးဒီကောင်ဓာတ်ရောက်တဲ့ကောင်မဟုတ်ဘူးဟိုက
လောက်ထူရောင်းနေကောင်မနေလာရောင်အင်းဓာတ်ထဲမှာခသားနာကန်ရကြရဲ့ခသားနာဝယ်ရောခသားနာဝယ်ရောကောင်းတယ်ခသားနာငါထဲမှာဘာဖလူမှမရှိခသားနာကန်မယ်ရပါမလားငါများတဲ့ကိုရှေ့ထားနေမရဘူးအမလို့ဟောနောက်တာချင်းတာပြောကွက်ရှူမယ်